Da baza loge badawa alili komi bola loge da gabadwe nai meda nida garamida ilu pwipyu ba wengwe la minyi di nama dada wadadwe imya azebo adaya shonga kaumonzwa dukha gara dule wanda ngale shwen piyong nalong saywa Lang la yaku chanda go bule ya Badu ya lekin we bile maka e ya bo shum ya adha ye thompa ba ze thadi Meda di dalaran di hi meda pwe le ya aida sandi ya waro pye Meda di dalaran di hi meda pwe le ya aida sandi ya waro di Pudhi da pong pong luan tong muan mala ti dwe a gong da Basa ka pa kipwe bie bie na di ne miya swa ta da wa do di Dukhan du go say e ga biyan kwa yue Wan da da kwa chan da ja ba ze gong da di Dada doya shese tekuni Drenjo la bji Abirama akara neva Yango miyoma Kaba ibiya lam bahandong lama dishire Bahandong la kama de eni Miyoma yaga bahamyo nema dishire Abirama Yerana gara Bhaimandhoji ma senche bhaare dhira gu dhamma dhapengo. Yako ka medha dhita medha padana ne sattin phunle bhaavi. Dhamma dhapengo akhe yashi laja gondho dhya chikhen. Dura se pritha bhaundho ne dhagwa dhonsa dhapong aya se miyena. Ananda satcha wala na shijato ananda dhattvarve. Bhaya khatte kinyin jabhase. Siya khatte kinyin jabhase. Nalo se guan ichyan jabhase. Lo midha dhattve piyangwe bhiro. Dhammadve go satyam phunlepavi. Abhi dhamma. Kharaniya dhammadve ma. Pohiro dikene yebhi dhamma po. Dhakashe vaya no. Ye virama ho Apo Tabbada Vidiso Sure Privada Dakushi Apo Yiri Tabbada Dada Logada Dada Loga Yi Dakulong Adre Vidiso Sive Dada Loga Yi Dakulong Ye Adet No, ye. Ye de khu ga gong nai lai lu shi. Du nau lai lu shi. Aloha, no. Janari bhabe shi ni ni da ati bhe. Pagata laga ji le di daim bhabe. Ye de khu nau lai ta ne. Aloha. Naga ji ga te sungta bhe. Vahira zhagai dao ma. Tao goya shisse. Shena dhani soyen kona se kopo. Myama dhagre ne byo yeno. Tathang dhoya lezen ne naku. Eriga sabira lugere dhiragu. Jambang leya. Yantamne dhudha ilyashin le raun shi. Vajashin zari rajiya nabkhe shanta shanlouha. Nana dhone subin chobo dhozo yi chongchong mishi. Poyya seyo yi sa bodha dekdo saulai ma. Seyo de dekdo jaya modakalan yi go poyiru pao bhi poyya chen deyata. Eylan poyiru pao. Eri nama zakaindan nabai chan te chan lo chongchong di alo pita. Dekne kamam yo ya yin chongpong na ya jo dola.
ဒါပေမဲ့အကြံပေးတယ်
Eri thipin li ri ye nama ye Ye chure indong li ri te ta ja Ye bai ngok li ri te ta ja Ye chure ne thipin lao ya on lo ba So ro era liya dro sen bhi gare Now do la raga ba le So bo ni chaun daima modakashi Da ye si ra lure ye chura mo gale ye chua re Dali le pula No pula ra re miya yi bo Hello, Pielaro. Dala, Dala, Gode, Doya, Conesella, Gushea, eh? Nui Kong on Chapelu, Miani, Mille, Tripido, Puya. Does almost over Sedani Yavi, Katini Laro. Yanamne Dura di Laji, the Dong, Chow Tong Long Nide, Chow Tong Yoma, Chow Dawelloma, the Vienete Katin Kent. Kadain dekhu dekhu ko lu ngase ane zong la Deka shengwe Tau yu dura khaun lao dwe yu ne Mabira, mabira No? Eri kadain ko lai la jare alu deka deka maade Dejaun dejaun ma ngase chau se Na ye lao ay le lu je Bende khaun lao lao duru yi chutam le Era Dabaone ku jare o shibyu bweri No? ပေါ်ပူလာတဲ့အတွက်ကြောင့်ဘုကုံပဲဘယ်လိုစိတ်ပင်မန္တာတခုအဲ့ဒါဒီစိတ်မပင်မမှုစိတ်ပင်မန္တာတခုရှိတယ်စာသင်တိုက်ကတန်ခါ 233 နကမချိုးနဲ့စိတ်တဲ့ပင်မရှိကောင်းလိုက်တာအဲ့ဒါအချိန်သတ်မှတ်ပေးထားတယ်ဒါပေမဲ့ချွေးတစ်ပြိတ်ပြိတ်ကြတော့ကိုရင်ငယ်တွေဦးစင်ငယ်တွေကနှကသုံးကချိုးကျင်အဲ့ဒါကိုဘုန်းကြီးတို့နိုင်အောင်မပေးမမေးဘူးအဲ့တော့အားလုံးနော်တလသိန်း 400 လောက်ပေးဖို့ ဘုန်းကြီးတို့တွေ့ကောင်းကောင်းနဲ့အလူတန်းရသည်မှာသိကြတယ်အဲ့ဒါနဲ့ကြော်ဖို့ပဲကြောင်းရှိတယ်ဒါဖြင့်တလတလသင်းလေးရလောက်ဘန်အတိုးရဘန်ထဲမှာငွေပင်ငွေရင်ဘလောက်လောင်ရမလဲဘန်နေနဲ့ဆွေးနေဆွေးနေဆွေးနေကြည့်လိုက်အဲ့ဒီဆွေးနေတဲ့တန်ကဘန်ဥက္ကဋ္ဌကြီးထံရောက်သွားတယ်ဘန်တစ်ခုဟာအစိတ်ပူစရာကြီးပဲတဲ့ဆရာတော်ကြီးအလူ เดี๋ยวลูกก็ไข่เมียอโตไว้กูอ่ะชาวเรือลูกเย็นน่ะลุกไปจ้ะลูกเย็นน่ะก็บาเลยตะละ 3,600 ไอ้เราดอกก็เราเสียยตาอาคูมาขึ้นไปဆိုပြီးတော့เสียยတဲ့ပုံကိုယ်တွေဝင်ငွေနဲတဲ့ပုံကိုယ်တွေလှူနိုင်အောင်ဆိုပြီးတော့ဝင်ငွေများတဲ့ပုံကိုယ်လည်းများများလှူခြင်းလဲရတယ်နည်းနည်းလှူခြင်းလဲရအကောလုံးအစဉ်ပြေးသွားစေဖို့ချောင်းချောင်းချီချီဖြစ်အောင်သိန်းပေါင်း 6,000 လူတဲ့လူရှင်ပေါင်း 1,000 ရခဲ့ရင်3,600 အစဉ်ပြေးသွားပြီ။တော်သလင်းလာဇန်17ရက်မန္တလေးမလုံဆောင်လူဘွဲကြီးကစကြေးညာတယ်။ကိုသတင်းကျော်လာဇန်17ရက်ကြတော့ဘွဲကြီးကဘုရားတက္ကသိုလ်အုပ်ချုပ်ရေးဘွဲသံဃာကြီးပဲ။ဆဲရအုပ်ချုပ်ရေးဘွဲတော့
daga saya wani ne tanga na ba yi etu si ma u cho ye pwe so tanga nga ba ti ja taw pe bi lo kha nai set pyin da ri pai pyin da ri kan pyin da ri ko lo won tan au chout da ri ai nga ba lo ai pogo ri ne swe ne tai min bi lo ye ye a ye pa bon ni ma ji Adan li nene la chau kat dah yang balu ada. Tadi la dah sedaya kasa cina. Rencana la dah sedaya telah jauh. Hei, ye tu pun jauh. Ngah chau dah ini otar eh debi ma ye luar. Tadi sendi jaya lalu suruh. Mana ika dale bosa biru meji de. Siaro. Tapi terdahulu siapa yang lalu beli luar ni? Ha, bunyi luar negara mari bunyi asyiknya yang jitu. Kau sama, sabu syadharai bisili di kuji masabene, tadanarone, we sajare, lele le sa wengwe nevare negara mana alam no, adu be Yesus dinjau di negara ni cina bare. Chau dayin sura le chau dayin hee jibe la le, no? Dayin ta dao piye wo ni dao le. Eta, ye ee udan da musan an, ma banta do ye ee yuye, cho mu san de lan lan de ee, cho mu piyan be lan lan de ee, Siapa lida mu amane jolio tui nau tui webiau i, tada wajen lebu sen i. Kali ni lagi sosalu mayau, ye ne mana? Ye besir. Dia hawa mesulasi, ye kamya mesu tada biru hora, sempir. Tata vayyan lebu sen i Inga ngayji avivido Sitwa tui le tuale se i Ye jo se miura lurendi lu ma pyoro Palau acho bhyana le no ye ma ba ma bira Le jang chinye ye jang chinye Mi jang chepo Asango cheta, mina ini celu mayabu, bane cet, orang santai mina cete, ye pama, asa ini lecileo, asa ini orang, lebo sa ini ye biasa ini, asa ini orang lebo bone, napa umbe asa teva, cama ye dua, debo ngu hilang. Dabu ngau kuala alota, cama Yesu rau na piora. Dabu mana engan sijani ma boi do putu bu, boi ala sijani apa nelo ba sijani sini melabati. Dah ini ya sijani galara, saju santong yebira. Lebo sai yebian sai, asango cibu yang de, ye mian mian tawa de, mesabi balut. Ye thao tha po, hola. Mwe din te so ane ka di ye ma ken liyan panthi bhenne. Mye bhen te jo dao ya do do. Le ko kong khen cha di wen yi. Bo kao da hi sura da de bhen ne. Drolun da drolun mye bhen te kulo ba bhen. Kolo chop kham pa cha et di lo di pyata. Damande gu ka sao. No, sakai dao te bhen ne chao ni re che. Sen bila debeni okline kweni dagara diri gu seyo, diri gu bodha dekado, diri gu vipadana. Mi eka le miyana debeni, inhe aray say yite launa, sen. Patu le lo sura, yon liri le dite laani, dame liri le laani. Nga dika le sen nire debeni liri ma nara. Ponyaka debeni chenye ji u liri shao debira, mane sada san lile petana. Oh, ngadi dani lo the chenso biro pyo ni jade.
ဘလောက်ကောင်းလေလို့နော်ငယ်ကလေးတွေနေခင်ပဇာကလေးတွေပြေးတော့အဝေးကပြန်လာရေအိမ်နှုံလေးတွေကောက်ကောက်တောက်လိုက်ကြတာချိန်ရေလေး17ပေါက်သူတို့တောက်သွားသူတို့ရဲ့အသက်မပြောက်ရေမကင်းလျင်ပတ်သိပင်နဲ့မြေပြင်တဲ့ကြောင့်တောင်ရတော်တော်လည်းကောကုန်းခင်ချက်တိဝေမြို့တင်ကြီးကြီးရေဖြင့်စေး၏ရေနွေကျဲ့ရေလက်ဖက်ရေရေပဲနော်ချိုရေရာခုဘီရာလဲရေနဲ့ဖြော်တာပါဗျာဟုတ်လားချိုရေအကျန်းရာခုစွန်းတော့ခန္ဓာကင်းခြင်းရေမကင်းသည်နော်ရှင်ပြင်းဥတုမြတ်တာမှုဖြင့်သုံးလို့ရှင်ပင်ထိတ်ခေါင်းတင်လဲရေစင်ကိုလုံးချိုးတော်သုံးဤဘုရားလည်းပဲရေချိုးတာပဲဇေတွန်ချောင်းသွားကြည့်လေကနကူရီရှိနာမှာရေတွင်လေးနဲ့ရေစင်ကိုလုံးချိုးတော်သုံးဤနောက်ဆုံးလန်တာစခန်းกว่าသို့လှမ်းရမဏိသုံးလူထီးလျင်ခရီးပန်းသောအာနန္ဒခေါ်၍ရေတော်တောင်းရတောင်းသုံးမှလျင်ဘယ်နေပဲသွားတော့နောက်ဆုံးလန်တာစခန်းกว่าသောလှမ်းရမဏိသုံးလူထီးလျင်မြတ်စွာဘုရားရဲ့နောက်ဆုံးခရီးလေ55နှစ်တည်းမယမနာခရီးသွားတယ်နောက်ဆုံးခရီးဘယ်နေပဲသွားပါဝါမြို့ကနေပြီးတော့ကုသိဏာယုံဘလောက်ဝေးလဲ6မိုင်ဝေးတယ်သုံးကဝဒါရှေဟောင်းနီးနေအဲ့ဒါ6မိုင်နဲ့အညီမြဒီကနေ့ဘောရကနဲ့ကိုယ်ကောက်သွားတယ်အဲ့ဒါတည်းပူဝေးဘုရားပါဝါကို3ကောက်ရောက်ဆုံးတဲ့ဆိုတဲ့လူဘယ်လိုနေသွားတယ်လဲခမ်းမှန်းပြီးတော့သွားကြည့်တာခြံဝင်းကြီးတကူသေပင်နေနဲ့တန်တတိုင်းနေခတ်ထားတယ်ဝင်သွားတော့အုတ်ခုံဥပနတိနဲ့ဒါအိမ်ဟောင်းကြီးရဲ့အကျွင့်ချံနောက်တကဘုရားဟောင်းကြီးနှစ်ခုလဲဇေဒီဟောင်းကြီးနှစ်ခုလဲအဲ့ဒီမှာတွေ့အဲ့ဒီပါဝါမျိုးကနေကုသိဏယောကိုသွားတာမြတ်စွာဘုရားအသက်80ရှိပြီလေ။ယသေဥတုကကဆုံလမို့လား။နော်။ကဆုံလသက်တော်80ရှိနေပြီဖြစ်တဲ့မြတ်စွာဘုရား။ကိုးမိုင်ခရီးပါဝါနဲ့ကုသေနာယုံအသွာ။အဲ့ဒါလေးကိုဆရာကြီးကနောက်ဆုံးလန်တာစခန်းกว่าသို့လှမ်းရာမဏိသုံးလူထီးလျင်ခยีပန်းသောအာနန္ခော၍ရေတော်တောင်းရတောင်းသုံးမှလျင်ခဏလန်းတဲ့စခန်းဆက်ဟုမြတ်စွာဘုရားကိုယ်တော်မျက်စီပြလျင်ပါဝါနဲ့ကုသိဏယုံကြာ6မိုင်กว่าဝေးတဲ့ခยีနောက်ဆုံးခြေလျင်မြေပြင်တော့ရေပေးပါဟဲ့ပေးပါဟဲ့လို့တောင်းတောင်းပြီးတော့25ကနာနာပြီးတော့ခီးသွားနန်းနဲ့ဆုံးစားပြီးပါပါကထွက်ညစည်းစာနေဝင်တဲ့အချိန်မှာကုသိဏယုံရောက်အဲ့ဒါ25ကနာရတယ်လို့ဘုန်းကြီးတို့ပိရကအတ္တကတာတိကမှာပြောအဲ့တော့မြတ်စွာဘုရားသောလကထုတ်ခေါင်းနော်ရသဗျာသီပင်လျင်ဘာဖြစ်လဲနောက်ဆုံးခရီးကိုဘာသဘာနဲ့သွားရှင်းနေသွားဘုရားရဲ့နောက်ဆုံးခရီးကနိဗ္ဗာန်ခရီးပေါ့လားဘုန်းကြီးတို့ရဲ့သူရကောင်းတွေပိသတ်တွေအာလုံဘိဓမ္မာသင်္သားတွေအာလုံသင်္သူတွေအာလုံဘဝတန္တရာခရီးကိုရေလှူပြီးတော့သွားကြပါလို့ဒီလိုပြောခြင်းပါအေးအေးချမ်းချမ်းလေးသွားရအောင်နော်အဲ့ဒါမှာသေကရေရှင်းသေးတယ်နောက်ဆုံးလန်တာစခန်းกว่าသို့လှမ်းရာမဏိသုံးလူထီးလျင်
kayi bando anan koyu yiro down ya dawdo maliye kana lande sekan sehu chantwe ayo ye ajodi boba miba lon songa le bore bore gwelo dobi tangaro ri pe a tabeitho banya da shi ya pyo da songa pi lo ba lou le ye se cha mya we amai ye ya no be mama ye mama ma pi da be da ba le jesu thi ywe wi the ta nyun ye sin ton ja A chance at the Baymara, see a year, Vanessa Lelusuro. Baby dog, Pian Dele, Nan Raway Danza, that did at the cook. Bayene Nande Meshiga, no? Bathon Elopio, a baby thon. Ye Babano, Bayen down Mapshebu, that she took. What am I dealing? I hear Nigong Jado, Block Gong. Boba me by Lonsonga, let be done by the Jesus the year with the Danyo Yezidonia. Shonshon Dow the Chomia Yido, Achieve Miao Mia down Long Male, Saini. Didn't let him be the thing at the table. But a Miari, Chow Saini, no? Began the Dare Biba. ဟာမောခေါ်နေလောက်ခေါ်လို့ငတ်ပြီးဟာလူပြီးရက်ပြီးအဲ့ဒီစိတ်လေးကိုမျိုးလို့အသက်မရှင်ဘူးလေဟုတ်လားကြောက်တေးကိုမျိုးချလို့အသက်မရှင်နိုင်ဘူးဆန်လေးတလက်ခုတ်လောက်နဲ့ရေလေးတမောက်လောက်ရရင်စိတ်သတိရွှေသတိအသက်ရှင်လိုက်ဒီလိုမဟုတ်လားဆရာကြီးဦးစန်းတောင်းဆရာကြီးဘုန်းကြီးတော့ရေလူစားတော့မလို့ ဘုန်းကြီးအတန်းကြီးကိုကြွေးကြော်အော်ဟိဖို့အစည်းအဝေးရတဲ့စာလီကြီးရေးပေးပါဆိုတော့အပုတ်30လောက်ရေးပေးသွားမန္လေးတက်ကတော့မှာစာပြနေတဲ့မြန်မာစာအလုံးများလို့တဲ့ဆိုတော့သူ့ဘယ်လိုလုပ်ရလဲတောက်ကြနေညနေမန္လေးမှာဘုန်းကြီးကတရားဟောပြီးသူ့အိမ်ရှိကားသွားရပြီးတော့ဆရာကြီးတင်းလာတောက်ကြနေညစကိုင်းတောင်မှာညရွှေမွေးအဲခံပြီးတော့ကောင်းကောင်းလေးသိတ်ထား မနေ့ကြတဲ့သူဆိုရဲစာကြီးတိုင်းမှာစာဖတ်တယ်ဘုန်းကြီးနဲ့စာပြီးဆွေးနွေးတယ်နေခင်ကြတနေ့ခင်လုံးသူရေးတယ်စနေနေ့ညဦးရရောက်တော့ဘုန်းကြီးတရားပွဲပြန်လာဆရာကြီးဆောက်ကျောင်းကောင်းရင်ကမြက်လေးပန်းရုံလေးနားမှာကလထိုင်နှလုံးချပြီးတော့ဆရာအဲ့ဒီစာတွေကိုဖတ်ပန်းရင်ပန်းရင်တော့အသံကအော်အော်ကြီးကြီးပဲ ပြီးတော့မှရောက်ဦးစေဖာအောင်နဲ့ဆိုဖာခိုင်းတယ်သူကညာနေသရယဟန်ဘောရတော့ကနော်အဲ့တော့သူကဘာပြောလဲဆိုတော့ရေးပြီးအောက်မှာစိုက်ထုတ်လိုက်တယ်ညာနေသရဟောင်းမှညာနေသရသစ်သောဆိုပြီးတော့ရေးပြီးသွားတယ်အဲ့တော့တဲပြီးကိုကြွေးကြော်အော်ဟိရေးစိတ်ဓာတ်တွေတိုးပေါအောင်လို့နှုတ်ဆော်တဲ့ဒီစာရန်တွေကဆရာယူဆန်တို့ရဲ့ကျေးဇူးတွေပါ ဒါရရေလူရှင်လို့ဆိုရင်ဆရာယူဆန်တဲ့ကိုဘုန်းကြီးတို့ထိုက်တန်တဲ့စကားပါလို့ပြောခြင်းပါတယ်နော်ဂုံကျေးဇူးဆိုတာရှေ့လေပြောရရှေ့တာဂုံကျေးဇူးပြောပြီးတော့ကိုရာကြပြပြောတာသိကြပါဘော ဘုံလက္ခဏာအဲ့ဒါကဘူခွဲဘူဝဲတလမျက်နဲ့ဟုတ်လား ye de kwe bin ta de khen di ye le ye badana da ga sia yi de lo ye twa a ra naw song lan ma sia ananda ye ji do set da li pyo pi ye da ga shin we ye ye lu ko ye sa cha ho la dan ne daw cha bo kaung ni pi lauk ba no a ta 83 ne bo yin de lauk pyo do bo bo yin ra sai pu ra no ဘာမနိုင်ငံရဲ့အလေးအကျင့်တစ်ခုရှိပြောရမနာနဲ့လူဆိုင်ကောင်ဟီးရိုးအဲ့ဒီလူဆိုင်ကောင်ဟီးရိုးကွင်သွားတာနဲ့အဲ့ဒီစီမံချက်တွေပျောက်ပြက်သွားတာများ
Tambahnya ni biasa dekasi ini, no? Tapi ramad ini dok congratulate lebar. Dekasi ucor usah di dalam darah. Dengan ini endang ada cerita ni ni dago. Really appreciate and congratulate ba, no? Dekasi ini dok kid now jauh dah yang papi awam leh papiannya. Dua ni ye lulu do, seyo do, miasi seyo mau lezeh lah, no? Iba ga. Bolan dia sabit lalu cari, apa esii bang, sengap walau si, mana ya be beji ampe, no, lusa kono ya jandaran, cara diviro itu, sompian cahzau ni ya pawa, punya budau buat, kesibinan suan ada memiro budau seyo, ha, lalai de lunari sura, no, wewong kau kaya re lunami na dekulo mu kuasi kene, enari ya kono nakhoni bari doala mesiro re usari piante, adhari bari lure ne diniama lure bawah pete bi, kuasi doara ne luni re nakhoni re bezagri re agaulane lure jai jara, lule halau cia, era eri esiyo nyipo no, daga Saya ini badan de organisasi ini ya international. Kebanyakan laja mem Malaysia pergi, Mexico. Hawaii juga, no? Aloha Mission. Okey dah juga, tapi khususkan di sini. Jauh-jauh bawa lah. Dengan si Nabu kaum itu, tak kau dah naji aku mereka sebido tu nara. Tapi ni dah diri gusrohane, diri gusrohaya saya ini. Tu biasa dia kan betul betul biasa umur itu gua biasa, gua dengar. Nau nega ajaran, nak kau download mesu video mana itu ni kan ibu boleh, Honolulu kan ibu boleh. Siapa ye nau nega ajaran video, ini gua leh tua me, ini mah, no, poni do, diri gua meta seyong surah sih. Biro homelin tua me, homelin mah gua dah, lebihi yoga ni amusement video, yang pun. Menega dua lagi dah, ni alam kaya, ni ramu, no? Elega sejuk ada, sejuk zabu kau ni, nenep biom eh, ko sejuk, ko omong ni dua ye, biola siaro biodo rehlo, ko omong ye sejuk, ko omong sura dige ni balai, balai tu, di lah, turis, kayu doa itu ana, wunjili. Kau mangga sejauh sah, lagi ni ni dora jaga. Sejauh ini nama meni tu, dora tonlun tonlun, tonlun aga sejauh, kau mangga sejauh lu, sister hodaji ni. Sejauh ini sah biru tu, penuh meyak. Penuh meyak asyara di biru sejauh ini, tapi ini masa utara, penuh meyak. Era belo, ikut beni lewe, dua jen. Aingus ngah special leda. Aing ikut beni ngah tebib. Saya pun lo yau. Aing ikut beni desau punya telede dolar dadain eh natang biar. Biar balau lele sura. Ga, omo. Saya pun boelo malu ne. Duga, alon sikna ne NAD. Kobe kega. Mereka balik apa macam? Saya yang lu tempoh lu ngalu, ngalu jelah mau bulusin. Ha, kau ni? Eran saya yang lu tempoh je saya buat so diri gua lu depo. Diri gua seorang lekhan. Meda saya yang masih kat diri gua telah, diri gua meda saya. Bi now daya ni lau cara. Diri gua seorang eri saya gua. Kau sejauh mula kau aku punya so pun cari sejauh ni pun tak. Sejauh ni pun tak biri na. Kau mandu juga buat mohon debu. Kau ini dua biri sejauh malu malu ni dire. Juga buat ibarat wen na sejauh lusi ya sejauh au ya. Juga buat wen na amati pi wenji ibarat lepi dah ya. Eri wenji ya eri emak ya ni asal sejauh dia mula ro. Tu sejauh kau ini aku di era ranlu ni ya. Kau cewek, kau mau tu yang biasa, siapa era biasa tu ada.
လွတ်တရာတရားကောင်းတဲ့တကယ်နော်အဲ့လိုတခြားတယ်လည်းပဲဒီလိုအားတွေရှိသေးတယ်ခိုင်ရှိသေးတော့နော်နောက်ဆုံးလမ်းဟီရိုမျော်တဲ့အကိုတဲ့တိုင်ပြီးဟီရိုတယောက်ကွယ်ပြောက်အဲ့ဒီစီမံချက်တွေလုပ်ငန်းတွေအကုန်လုံးကွယ်ကုန်မှာဘုန်းကြီးတို့ဆိုရင်လေဒါကြောင့်ဒီလိုကြီးကိုသိမ်းချောက်တောင်းဝေပင်စိုက်ထားလိုက်ရင်ဘုန်းကြီးတို့မျက်နှာလွှဲသွားတဲ့အချိန်နဲ့သူ့အတူ ရှင်းသံနေလေဆေးရုံတော်ကိုတော့ရှင်းသံအောင်ဘယ်လိုလုပ်ထားလဲဒါဆရာကြီးဥထွန်းတင်လုပ်သွားတယ်ဆရာတော့တန်ခါဆေးရုံလို့သတ်သတ်တိကြမလုပ်နဲ့အလှူကြီးသက်သက်ဆိုရင်ဆရာတော်ကြာရခံမှာမဟုတ်ဝင်ကိုရအောင်လို့ဘယ်လုပ်လူတွေပါလက်ခံတန်ခါဆေးရုံမှာလူလက်ခံတန်ခါကျင်တတ်ဖို့လူသေးတယ် ဩဝါဒရှိရဆိုတော့ဤတွင်ပင်လျှောက်ထားဆရာကြီးများကကြံပေးနေတဲ့သံဃာဆေးရုံမှာလူတွေလက်ခံကူဖို့အဲ့ဒီလူတွေကိုဆရာကြီးတပါးကအမိန့်ရှိတယ်ဟာဒါကောင်းတဲ့အကြံဉာဏ်ပဲကွာဒါပေမဲ့သံဃာပစ္စည်းသံဃိကရေစိတ်ချတဲ့ပစ္စည်းကိုဒီလူတွေစားသုံးရင် ဒီလူတွေပြည့်စည်တယ်ကွာအပြည့်ကဲအောင်ဆရာတော်ဘယ်လိုလုပ်လဲဆိုတော့ဘန္တာစားတောင်းဒါဘုန်းကြီးကျောင်းစကားဆေးတလုံးဥပမာဖြင့်တရားကြလားတရားတောင်းဖို့အဲ့လိုဘန္တာစားပြန်တောင်းဆိုတော့အဲ့ဒါအဲ့ဒီစလုံးလေးသုံးပြီးတော့ခြေချပြီးတော့လူတွေလက်ခံဝန္တန်တရားဆယ်လေးငါးရောက်လောက်လုံလောက်တဲ့လစာဒီကနေ့ဘုန်းကြီးတို့ပေးနိုင်တယ် ရေကမိကလည်းရမော်တကားကပါညာအကုန်လုံးရငွေပင်ငွေရင်းနဲ့သိမ်းပေါင်း1000ကျော်ဆေးရုံတဲ့ဘုန်းကြီးတို့လောင်ထားတယ်ဆေးရုံကအထွက်ရှိသလိုပဲအဝင်လည်းရှိရေလူကတော့အထွက်ကြီးသက်သက်ပဲအဝင်မရှိဘူးအဲ့တော့မိတင်တစ်ခုမှလူကြီးတယောက်အကြံပေးတယ်ဆရာတော် voluntary donation no voluntarily contribution လွတ်လွတ်လပ်လပ်လူတန်းမရစေပုံသွားလို့မတတ်နိုင်ရရတာသီလရှင်တွေနဲ့သံဃာတော်တွေစီပြည့်စုံတောင်းတာမလုပ်ပြရစေနဲ့ဆိုတော့အဲ့ဒီအကျံစီကြီးကတော့ပြည့်သွားတယ်ဒါနဲ့ဒီအကျံစီတစ်ခုတက်လာပြီးတော့ဒီကနေ့စနော် သစ်ပင်မြစ်ချောင်းနှုတ်ကောင်းနွားမအီကာယကသိခတန်သိစီမြဲစီလျက်ဒီဒီယူကြကျိုးဆောင်ရ၏သူတစ်ပါးအကျိုးဆောင်ရတဲ့ပုဂ္ဂိုလ်ရဲ့အကြောင်းကိုဒါလည်းဆရာကြီးရေးတယ်သစ်ပင်နေသည်သည်များအသီးဟာပါလေအပင်တွေမစားဘူးဒီလူတွေဝိုင်းစား မြစ်တဲကရေတွေမြစ်တွေသဲလာတာပင်လေရောက်ဖို့ကန္တာကလူတွေအကုန်တောက်တာပဲမြစ်ရေကိုမြစ်မတောက်နွားသေးတွေပခုံးပုံးအောင်ယုံဂျုံတွေပဲတွေနန်းတွေပြောင်းတွေထွက်နွားပါစာပေါက်ရိုးပဲစားတာဂျုံစားပဲနှမ်းပြောင်းမစားနမရီတို့တွေတတိတိကြဒီလိုတွေဝဲသားတဲ့သူသားနွားလေးတောင်ကောင်းကောင်းမတောက်လဲရအောင်နော် အဲ့ဒါကြောင့်သူတစ်ပါးအကျိုးဆောင်ရခြင်းနဲ့စိတ်ဓာတ်နာနာမွေးကြပါဆေးရဲနွမ်းပါတဲ့တိုက်ပြည့်အတွက်သူတစ်ပါးအကျိုးဆောင်ပုဂ္ဂိုလ်တွေများများပေါ်ပေါက်မှဘုန်းကြီးတို့နော်ဆေးရဲတဲ့ပုဂ္ဂိုလ်တွေတက်တောင့်သက်သာရှိမယ်ဆေးချမ်းသာတယ်ရေချမ်းသာတယ်နော်ဒါဘုန်းကြီးလောက်တာရေစက်တွေတဲမဲ့ဆိုတာနဲ့လျှက်စက်မီးတွေပါအကုန်ပြောင်းပြ ခရမ်းကြီးသည်လေးလောက်လင်းနဲ့မီးကိုနော်ထိန်ထိန်လင်းပြီးတော့သွားအောင်ဘုန်းကြီးတို့ရေနဲ့တွေ့လို့မလန်သိန်းကဆံပေးတယ်ဆိုတော့ဒီတဲ့ဗုဒ္ဓတက္ကသိုလ်ဘုန်းကြီးတို့ပွင့်နေဒါပညာကြီးဟိုဘက်ကဥပဒနာတက္ကသိုလ်မကြခင်ပွင့်လိုက်အဲ့ဒါကြောင့်၄တောင်ကနေပြီးတော့1000ချောင်းထောင်ဒီဖြစ်သွားတာဘုန်းကြီးတို့နိုင်အောင်လုပ်မယ်ဗာမီတာမှမတတ်ဘူး free distribution ပဲ ကိုကျွေးနော်
ညစာပြရဲ့နောက်ဆုံးလမ်းဆိုတာလေးပြောပြပြီးသားပါပဲခုပြီးကျင်လေရမသက်ကလေးတရား48ကဆုံးလမ်းဆန်း14ရက်ဘောဂမြို့ကနေပြီးတော့ညစာပြရထွက်တယ်မြေပေါ်မှာပြန်ကြည့်တော့ဘောဂမြို့ဘယ်နားလဲလို့ရှာမရဘူး မှန်ကြည့်တာကတော့ဝေသာလီရဲ့မြောင်နာဝေသာလီနဲ့ကုသိတံရောင်အကြမြောင်နာဘောဂမြို့ကနေမြတ်စွာဘုရားထွက်ခွာတော်မူတာအဲ့ဒီ14ရက်နေ့ကဆုံးလာဆန်း14ရက်နေ့ညနေစောင်းမှာပါဝါကိုရောက်ပါဝါရောက်တော့မြတ်စွာဘုရားဘယ်မှာနေတယ်လဲလို့မေးရင် ကျွေးကုံတယ်ကြီးရဲ့တဲ့တော်ထဲမှာမြတ်စွာဘုရားနာအဲ့ဒါဆုံးတဲ့ကတည်င်းရအသောဒီကောဆုံးတော့ကမ္မာရဗုဒ္ဓတတ္တအမကံဂါမခေတ္တအနုပ္ပတော ညဆောင်ပြာတို့ရွာတို့မျိုးရောက်လာပြီလို့ဆုံးတာကတည်င်းရအဲ့ဒါနဲ့ညနေနေပြပြမောချောစာဆုံးတာဘုရားစီသွားညဆောင်ပြာဂျမ်းမာကြောင့်ချမ်းသာကြောင့်လျှောက်ထားပြီးတော့ညဆောင်ပြာကိုဖိတ်ကြားတယ်သမဟုတ်လျှောက်ထားတယ်ပေါ့ဝါဒနာယဗန္ဒေနိမန္တိတံနိမန္တယာမိ မနက်ပြင်ကနာနဲ့ဆွန့်တပြီးတော့ပြိပိတ်ပါတယ်ဗျာ။ဘုရားနဲ့တန်ခါပါသလောက်အကုန်လုံးဖုံးပြီးတော်မူပါ။အဓိဝသေတိဘဂဝါတုံနိဘာဝေနာပေါ့။ဘုရားလည်းတိတိနေလက်ခံလိုက်။ညဆောဘုရားကိုဆုံတာမနက်ပြင်ကမနဲ့ဆွန့်ကမယ်ဆိုတဲ့သတင်းဟာတမဟုတ်ချင်းတမျိုးလုံးပြတ် အဲ့ဒီပြန့်တဲ့သတင်းပြန့်တဲ့အထက်မှာနတ်လောကမှာဘုရားကိုရှောက်ပြီးတော့ဘုရားလက်ခံပြီလဲဆိုရောညံဒီဈေးရှိတယ်နဲ့တူပါတယ်စုံတာကိုဈေးသွားညဇာဘုရားနဲ့တန်ခါဆွတ်ကပ်ဖို့ဆိုပြီးတော့ဈေးဝယ်တာတနှစ်သားဝက်ကလေးတွေ အဲ့ဒီမှာပန်းသက်ကူရောင်းနေတာကိုသွားတွေ့တာအဲ့ဒီဝက်ပေါက်ကလေးတွေကိုဝယ်သွားပြီးတော့ဝက်သားဟင်းချက်တယ်ငါကတော့ငါရအတွက်လည်းပဲတခြားစီမံကျဲတွေရှိမှာပေါ့ဒီဟာလေးကဒီဝက်သားလေးကဒုဒုချာချာတနေ့သားဝက်ကလေးတဲ့နော်ဆိုဝက်ကလေးကနုနေတာအဲ့ဒါကိုမတ္တဝခေါ်တယ်နော်မတ္တဝဆိုတာနုညံ့နေလို့အဓိပ္ပာယ် အကောင်လေးသေးသေးလေးတနေ့သားဆိုတော့နူးညံ့အဲ့ဒါကိုသုကရာမတ်တော်ဒီလိုဒါမဲ့ဟိန္ဒူဘာသာဝင်တွေရဲ့ဂျာဂျိန်းဘာသာဝင်တွေရဲ့နေမြေမှာအသားစားတာကိုသူတို့တွေကရှုံချအဲ့ဒါကြောင့်မြတ်စွာဘုရားကိုစုံနာကတ်တဲ့နောက်ဆုံးဆွမ်းဟာဝေသာမဟုတ်ဘူးလို့ရေးတဲ့စာတွေရှိ မပြောလဲဆိုတော့ဝက်တီသွားတဲ့နေရာမှာပောက်တဲ့မှိုးလို့လည်းပဲဒီလိုပြောတယ်။တော့အင်ဂျင်တော်ဘိုးဗျာအင်ဂျင်တော်ဆိုတော့အင်ဂျင်ရွက်တွေကကြွေကြရင်ပို့ပေါက်။ဘုန်းကြီးရဲ့ဗုဒ္ဓတက္ကသိုလ်ထဲမှာဘုန်းကြီးကသစ်ပင်စုံအောင်ဆိုအင်ဂျင်မင်းတွေယူဆိုင်ထားတာ။ခင်ဗျားတို့ကပြောနေတဲ့လုံမလေးအင်ဂျင်ဆိုတော့ဘောလုံးလုံးသီးတဲ့သီးကြီးတွေနဲ့ဥစ္စာအဲ့ဒါမဟုတ်ဘူး။ဘဝန
era ini misalnya ini nak kasih deh mah dua yujir eri enjoy keliru juicha debesi leher luka ini memagu debesi ga mayau enjoy keliru miji bawa suai bila muli ga jua niya bulan eri mampu tak ada debesi leher luka eri ini memagu jangan debesi doa leher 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 ini urit
အဲ့ဒါနဲ့ဟဲ့ဟဲ့ငါစိတ်ထားတဲ့အင်းကြီးမင်းအောက်ကထွက်တဲ့အင်းဦးငါအရင်စားပြီဆိုပြီးတော့အင်းဦးတော့ခိုင်းပြီးတော့ဘုန်းကြီးတို့စားတယ်စကိုင်းမှာအင်းကြီးဦးအင်းဦးစားလို့ရတယ်ဒီကချင်းမဲမဟုတ်ကြလာခဲ့ဟုတ်လားအင်းကြီးစိုက်တာအပင်ဆောင်စိုက်တာဘုရားနဲ့ပတ်သက်တဲ့အပင်လေးလွန်စရာသိကောင်းမွေးတာလဲအင်းကြီးနော်ပြိတိဘာပြုတ်တာလဲအင်းကြီးဗုဒ္ဓဘာသာမှာအင်းကြီးမင်းကသိအ
ဘောရင်နဲ့ဘောရင်ဆရာနေစကန်းဆိုတော့ကြီးနဲ့ဒီအကိစ္စဒီအကြောင်းလေးအလွတ်သဘောဘောရင်တို့ဆွေးနေကြတယ်ဆွေးနေတော့ဆရာတော်ကပြောတယ်ညာနေသလားမင်းကြည့်ကွာတယ်အိန္ဒိယမှာမွေးတဲ့ဘုရားမို့လို့ပွင့်တဲ့ဘုရားမို့လို့အကုန်လုံးသတ်သတ်လို့ထဲဆွဲထည့်ထားတာကွာတယ်ဆရာတော်ကလည်းဒီလိုပြောတယ်ဘုရားသတ်သတ်လို့ဘုရားမဟုတ်ဘူးကွာတယ်ဘာပဲစဆာဆင်ကျင်၍စဒါပေမဲ့မဆမ်းရဘူးဆိုတ
ဒီစကားစရော်လေဝေသာကြိုက်တာရှိစရော်ကြီးတွေနော်ရှေးစာပေပညာရှင်တွေရဲ့အယူဆအဲ့တော့ဒုက္ခရမတ္တဝါဆိုတာတနေ့သားဝဲငယ်ငယ်လေးရဲ့အဲ့ဒါဟင်မဲ့ရှင်းကြော်လာတသောကနတ်ပေါင်းတည်င်းကြာဆုံတာဆွန့်ချက်နေပြီ ဝဲသားဟင်းချင်းနေတယ်အဲ့ဒီဝဲကြဆိုနော်နတ်တွေဝင်းပြီးတော့နတ်သုဒ္ဓါတွေထဲ့ထားတယ်တို့ရတဲ့နောက်ဆုံးဆုံးကတ်ချင်တယ်လीအအူးဆုံးဆုံးတော့အကုန်သိတယ်ဘယ်သူလဲတော့သုဇာတာဘုရားကရရောက်ရင်သုဇာတာရွာလေးအကုန်သွားကြတာပဲ သုဇာတန်ကတော့ဘာဆွန်းလဲသူကတော့ဝေသမကဘူးနှုတ်ဆွန်းကတ်နားတော့နဲအဲဒီဆွန်းတော့ကလည်းပဲနတ်တွေကနတ်သုဒ္ဓါတွေဝင်ထဲတာဆွန်းဦးလေအဲ့ဒါနော်ကိုပါပါမှာသုဒ္ဓကတ်တာကဘာဖြစ်လဲတောင်ဆုံးဆွန်းလေဘုရားသာသနာမှာဘုရားကိုကတ်တဲ့ဆွန်းနေတဲ့မှာဒီဆွန်းနှစ်နာဟာအကျိုးအကြီးဆုံးပဲ ဒါပြပြတော့သုဇာတာကတ်တဲ့ဆွမ်းကတော့သူကလည်းရွာသကြီးသမီးဆိုတော့နွားတွေမွေးတယ်နဲ့တူပါတယ်နော်ဟုတ်တယ်နွားတွေမွေးထားတယ်ပြန်ကြီးပဲနွားတော်တွေညှိညှိပြီးတော့ကိုယ်တိုင်ညှိပြီးတော့အဲ့ဒါတွေနဲ့သလေးဆွမ်းနဲ့ချက်ပြီးတော့ဘုရားကိုပြစ်ပြစ်လုံးလုံးကတ်တာ ဘယမသီလောကလိုက်တာတော့မဟုတ်ဘူးသူ့ကိုယ်ဝန်ပေးတဲ့သားပေးတဲ့ယောဂစုတင်ပြီးတော့ကြိုက်တယ်အဲ့တော့အကျိုးကြီးစေခြင်းအကျိုးဟာဗျာစွာဘုရားကနောက်မှပြန်ပြောတာကိလေသာပြိနိဗ္ဗာန်ကိုကျေစုပြုတာသုဇာတာရဲ့ဆွမ်းခန္ဓာပြိနိဗ္ဗာန်ကိုကျေစုပြုမှာကဆုံတာရဲ့ဆွမ်း သုဇာတာကလည်းအဲဒီတော့မှသူဆွမ်းတန်ဖို့သူနားလေသွားတယ်။ဒါစိတ်နှလုံးမသက်မသာဖြစ်ဖို့အကြောင်းရှိတယ်နော်။ဘာဖြစ်လို့လဲလို့ဆိုတော့မနေ့ကြာဆုံးတဲ့အိဘုရားနဲ့တန်ခါကြွဆွမ်းနေကတခါတဏနတ်သုဒ္ဓါတွေဝိုင်းထက်တဲ့ဝေသာဆွမ်းကိုဘုရားကဟဲ့ဆုံးတာဘယ်သူမှမကနဲ့ငါဘုရားတပါးတဲ့က ကျန်နာကိုယ်လုံးမြည်ကြီးတယ်တွင်တုပြီးတော့မြုပ်ပြေဘယ်သူမှမစားစေနဲ့ဘာဖြစ်လို့အစာမကြီးယောဂနဲ့သေကုန်ရအဲ့ဒါပါဠိတော်မှာပြောတာတစ်ခုရှိတယ်စုံတ္တသာကမ္မာရဗုဒ္ဓသာဗဒ္ဒဗုဒ္ဓဝိသ
Kara avada obezi babala wirena bawa dandi maranandiga dadu dan bagawada dota bazano adiwa dedi sondada gamara buddha the badam buddha waitha sondaya swango sapido akha di bali bode bada piyama go desha natha ဆောင်းတဲ့ဝေသာဇာကိုဖုံးပေးပြီးသောအခါဘဂဝတ်တော်ခရောအဘတော်ဥပ္ပစီတဲ့ယောဂဉာဏ်ကြီးတစ်ခုဖြစ်လာပပလာသိပ်ပြင်းထန်လောဟိတဘက္ခန္တိကသွေးဝန်းနေသွားမရဏန္တိကအဲ့ဒီနေရာမှာပဲသေသွားလောက်တယ်ပါဠိတော်ဆောင်းတဲ့ အဲ့ဒါလေမြင်ရောကြားရောစိတ်ထဲချမ်းသာနိုင်ပါမလားသောသောကစကားသာဘုရားဟောမထားခဲ့သိစိတ်စင်းရဲသောဒီတဲ့မကောင်းတာကိုရွေးပြောမလို့ချောင်းနေတဲ့ကောင်တွေကလည်းပဲပြောမှာပေါ့ကြည့်ကြည့်တလောသက်ကြီးပြီးတော့မကျမ်းမမဖြစ်နေတဲ့ဘုရားကိုဝက်သားဆွမ်းကတ်တာဒီလူကြီးအပေကြမယ်ဒီလူပြောခြင်းတဲ့ကောင်တွေကလည်းအများကြီးပဲ Facebook တင်လိုက်ကြမှာပေါ့ ဘောဓဗျောမယ်ကောင်ကတကဘာလုံးရှိတာပေါ့နော်အဲဒီလိုအပြောမခံရအောင်စုံတဆိတ်ချမ်းသာအောင်ဘုရားကကြိုးပြောထားတာသာသနာမှာဆွမ်းနှစ်နှစ်အကျိုးကြီးဆုံးဆွမ်းနှစ်နှစ်ရှိတယ်ခန္ဓာပရိနိဗ္ဗာန်ကိုယေရှုပြုတာကဘုသူဆွမ်းလဲသုဇာတာကိလေသာပရိနိဗ္ဗာန်ကိုဆောရီပြောင်းပြန်ဖြစ်သွားတယ်ကိလေသာပရိနိဗ္ဗာန်ကိုယေရှုပြုတာက သုဇာတာရဲ့ကနာနုဆွမ်းခန္ဓာပရိနိဗ္ဗာန်ကိုယေရှုမှာကဆုံတရဲ့ဝတ္တဆွမ်းဆုံတပြောရတာငါဆွမ်းစားပြီးတော့ဘုရားပရိနိဗ္ဗာန်ပြုတာအဲ့တော့ယောဂဝေဒနာပြင်းစွာဖြစ်တဲ့ဘုရားသုံးလိုက်ပြီဒီမနေ့ခင်ခမ်းမန်းကြီးချင်းခွန်နာကြီးရှင်းနာကြီးလောက်ဖြစ်ကောင်းတယ်လို့ထင်ရတယ် တခေါ်တော်ကဘဂဝါဘုန်းတော်ချုပ်ပါသခင်ဘုရားရှင်ကိုရောမြတ်သည်ဘာဝါယနိခမိတဝါဘာဝါမျိုးကထွက်ခွာတော်မူခဲ့၍ယေနာကုသေနာရာတဒဝါတရိကုသေနာယောင်ရှိရာရှေးရှူးကြွမြန်းတော်မူတယ်ဘာဝါကထွက်ပြီးတော့ကုသေနာယောင်ရှိရာကိုတရွေ့ရွေ့မြတ်စွာဘုရားကြွသွားတော်မူတယ်အသက်က80ရာသီက ကစုံပူတယ်ယောဂါကရနေပြီသွေးဝန်းသွားတယ်ဂျမ်းမမကြီးတဲ့မြတ်စွာဘုရားချွတ်သွားတယ်အကုန်လုံးငုံပြီးတော့တစ်ချက်တည်းပြောရရင်ဒီခကြီးမှာ25ကနာဘယ်နှစ်ချိန်မြောက်လဲဘုန်းကြီးအဲ့ဒါပြန်တွက်လို့မရဘူးတနေ့ရမှာရှင်းက၄လ၁၂နာရီလောက်ရောက်သွားတယ်ခေးတဝက်ကျိုး ရှိကရေးတဲ့စာတွေကတော့မြင့်လို့ရေးမမလို့ပြောရင်တော့ချောင်းကလေးတစ်ခုပဲနေမှာပါရေတွေကခန်းပြီးတော့တောင်ပင်ကြီးတစ်ခုလုံးထွန်းတယ်အဲ့ဒီသဲတောင်တွေထဲမှာရေလေးကကွေ့ကွေ့ကောက်ကောက်နဲ့စီးနေတဲ့ရေစီးချောင်းတွေတော်တော်များများရှိတယ်ရေဘလောက်ပဲရှိလဲလို့ဆိုလို့ရှိရင်နားလည်လည်အောင်ပြောမယ်ဒီကချိန်ဝင်းရေ နွားခွာမြုပ်ယုံပဲ။ဣဇိတုအန်ဒါစတန်နော်။နောက်တစ်မျိုးပြောလို့ရသေးတယ်။ခြေကုံမြုပ်ယုံလောက်ပဲမလွယ်ဘူးလား။ဘယ်နဲ့စင်တီမီတာဆိုရင်ခင်ဗျားတို့မသိတော့ဘူး။ဒီလိုလွယ်အောင်လုပ်အောင်။နွားခွာမြုပ်လို့ရှိတယ်။ရေလေးကွေ့ကွေ့ကောက်ကောက်မွေတွေသွားသလိုစီးနေတယ်။မြက်ကလေးရဲ့ဘေးနာ သစ်ပင်တွေကလည်းကျိုးတို့ကျဲတဲ့ကဆုံဆိုတော့ရွက်တွေကျွေးနေသစ်ပင်အောက်ကလေးမှာမြတ်စွာဘုရားရောက်တော့အမိန့်ရှိတယ်အင်္ဂမေတ္တာအာနန္ဒနိသိဒိသမိအာနန္ဒကိလံတောသမိအာနန္ဒအာနန္ဒငါဘုရားရဲ့တန်တော်ပါခေါ်စားလိမ္မာဦးကြီးဘွားအာနန္ဒအင်္ဂငါဘုရားတိုက်တော်မရစေ အင်္ဂဗျာရှိကောရမြန်သည်ကိလန်တော်ပင်ပန်းတော်မူသည်အတ္တမိဖြစ်တယ်တဲ့တဲ့ပြောတယ်နော်
Kilandadami Ananda Nabaya Bimanda Mure Ananda Cheta Ananda Nabyashe Koramyadi Nidhi Deidami Kanadabhyo Dottai Ome Tama Luri Pyore Dai Nabya Bimane Kwa Kanala Dottai Ome Tangadin Sadegu Nangadawa Binya Behi Tangadin Natathinga Ngosadegu Nalida Liga Kadawa Biwye Binya Behi Kema Natathinga Ngwara Liga Kauye Kempisa Tenga Natachotara Bina Kau Kau Shittaya No? Era lawati bunyi biara bahasa ni, daya ciri adui ada, badware yoga jang lepa babi le adui ada apa, turuli time ma biji mana yang mahu, no, attendant boleh, bunyi jang biar biar ini no, nakad lawji upatakar, ngasya ngasroji ngabunyi no. Tadi sendiri ada dobi, domi, dobobo. Belo sini sini ni, belo biasa amai surau. Nale bukan. Kau siapa nak aku biar biar ni? Nada dengan kenal sama membiarku. Benak aku, lega aku kenal. Siapa turu time hilu membiarku. Ada jiwi turu lihat ayam sembih membo, no? Tangga desa degu naga dua benya behi nada dengan oleh kau kau ikhlas sama. Tapi ye ma lelang jang be ma nada dengan le kau biro ken biasa biasa time. Tapi lo sebiar tangga orang le guna di nade benye kiri di naja kesulah kiri tu aja. Ananda habiaya dana bangkazalima ujiwa ananda. Bipati dothami ananda biwethami Hanga biyashi kora miyadi bipati do yingati athami Pyete terebe piyore no Yingate yisare Biwethami ka yidhaushene Terebe piyore Ero sara dhokha ne biyari dhokha Jasa biar kurangnya dulu lebih kanjara mulyar, no? Mereka masih lain dua lekai koma ilau dua lah, hola? Era bayi itu dewi buat dandra, bela cah awu dua awu male, bagaimana? Endless term hope, the change ini dani jama ended up ya. Tapi mereka dikiri kan limitless pun. Ereja ini canya li, canya dah dah li doya, ye luda. Yang sabiya ye down ne, bimbadi doa demi ananda bimbadi demi ngabiya ye ngadegwa ye bi. Si ananda lanci le deh, ho mikali le ma, bermalu biar cangli le ma. Ye belau beri le, si gaul biar, no, nle ma, don le ma. Nakuan mio, dalam ber. Tadi saya zain bapie lelu suro. Si anak nak show deh tema pare. Idani bandi bensa, madani dagada, dadani ade gandani. Bani bawa bunoji ramu daumya sabia. Idani aku kama. Bensa madani dagada dadani Hle asembang ngayang dodi Adik gandani Pyatang ni jare baya Bibi Hle asembang ngayang Pyatang ni jare baya Yili ha Shikau biaw lagu Hle ngayang so Nwanta tau mula Nwanta kau cira ka li jau Eri kau ni ne, eri leri ne. Dalam kleri si de di, dalam ye si de di mikir lego. Di kau ni ne, di leri piatuar, di ye ablupian, no? Era kau si anak anak siapa? Ye siapa mu?
နော်မြတ်စွာဘုရားရဲ့ခရီးတစ်ခုမှာရေရှမ်းပါတဲ့ခရီးတစ်ခုဘုရားကြွသွားတယ်အနန္တရဲ့အကြက်တဲကိုစဉ်းစားကြည့်လိုက်နော်ဣဒာနိပန္တိပိစ္ဆမတ္တာနိသကတတ္တာနိဒိကန္တာနိဣဒာနိယခုကာမပိစ္ဆမတ္တာနိသကတတ္တာနိလဲအစင်ပေါင်း900တို့သည်အတိတ်ကံတန်ဤဖြံမောင်းနေကြတယ်ဗျာတန်ဆက်ကိစိဏံပရိဒံလူလီတံအာဝိလံတန္တတိလှဲ900ဖြံမောင်းနေတဲ့ဒီကြီးဟာပရိဒံသိမ့်နေနေပြီလူလီတံလှုပ်လှက်ခတ်နေတယ်အာဝိလံနောက်နေတယ်ဘဂဝန်တော်အတ္တရုပ်ပါဘုရားတောက်ဖို့မကောင်းဘူးရေသံပလင်လေးကလည်းပါမသွားပဲဟုတ်ဗျာခက်တည်းအနေထားဟုတ်လားချောင်းမြောင်းနေတဲ့ကသဘာဝအရေးကိုသဘာဝတည်းခတ်တော့တဲ့ခက်အဲ့ဒါလဲ900နွားတတော်ဖြတ်မောင်းနေတဲ့ဒီမြစ်ထဲကရေဘုရားသောက်လို့မကောင်းဘူးဗျာရှင်အနန္ဒာဆက်လျှောက်ဗန္ဒီဘဂဝါဘုန်းတော်ကြည်တော်မူသောမြတ်စွာဘုရားအယံပန္တိကကုဒနတိဟိုးရှင်းနာလောက်နည်းနည်းဆက်ပြီးတော့ရှောက်ရအောင်မြတ်စွာဘုရားကြီးအဲ့ဒီရှင်းနာမှာဥပဒေကကုဒနတိကကုဒဆိုတဲ့မြစ်ရှိတယ်ဘုရားဒီမြစ်တဲကရေသောက်လို့မကောင်းလက်တွေနွားတွေဖြတ်နွားဆိုတဲ့အကောင်ကလည်းပဲရေလေးတွေ့တာနဲ့ကဆုံနာဆိုတော့ငတ်တော့သူတို့လည်းကုန်းတော့ရှေ့ကဗဇံဘောက်ကနေ import လုပ်လိုက်ရင်နောက်ကဘာဖြစ်လဲ export ကလည်းလုပ်သေးတာဒီရေပဲကောင်းအဲ့ဒီရေမျိုးကိုရေမျိုးလောက်ပဲရှိတဲ့နေရာမှာဗျာရေတောင်းနေဘုန်းကြီးတို့အေးရဝရီနော်မဟုတ်ဥကြအခါပဲအနှုံးနှစ်ဒီအနယ်ဒီအနှစ်ဒီဟဲ့လားအညစ်ကြီးတွေပါတယ်နှွေရတိကြတဲ့ကြီးပြီးတော့စိမ့်တယ်ဘုန်းကြီးကဝါတာရီဆော့စ်ကကောင်းပြီးသားအေယာဝတီဘယ်တော့မှမခံဘူးဆယ်လောက်လိုက်ရင်တော့ခံတော့မလားမသိဘူးဘုန်းကြီးရဲ့ဝါတာရီဆော့စ်ကအေယာဝတီကိုမှီထားတယ်အဲ့ဒီအေယာဝတီကိုတောင်ပေါ်မှာကုစည်းခိုင်းနေတယ်ဒီတော့မြင့်တဲ့ကရေဟာသောက်လို့မကောင်းဘူးဘုရားအာဝိလံလှုပ်လဲခတ်နေတယ်နောက်ကျုပ်နေတယ်အယံပန္တိကကုဒန္တိရှင်နာမှာကကုဒံမြစ်ရှိတယ်ဗျာကကုဒံမြစ်တစ်ခုလုံးရဲ့ကန်းနာဟိုဘက်ဒီဘက်မှာကတိပင်နေပေါ့မြစ်ကနဲ့တယ်အဲ့ဒီကကုဒံမြစ်ရောက်အောင်မြတ်စွာဘုရားဆက်လျှောက်ရအောင်မြတ်စွာဘုရားမလျှောက်နိုင်တော့ရေသောရှင်စိတ်ပေါက်သွားအောင်ရှင်အနန္ဒာကဆက်ပြောသေးတယ်အယံပန္တိကကုဒနတိဣသောတကဗာတောတကသီတောတကသုပတိတာရမဏိယ။ဩကောင်းလိုက်တာ။ကကုဒမြည်အောင်လျှောက်ကြစို့ဗျာ။ရေကတဲ့ပင်နေတဲ့စိမ့်ညို့နေတဲ့ကကုဒမြည်ဟာသုပတိတာစိတ်ကန်းကန်းနဲ့ဆင်းဖို့တက်ဖို့ကောင်းတယ်ဗျာ။ဣသောတကကြည်သောရေရှိတယ်ဗာတောတကခြူတဲ့ရေရှိတယ်ပေတောတကဖြူတဲ့ရေရှိတယ်ဣသောတကဗာတောတကပေတောတကဖြူတဲ့ရေပေတောတကအေးတဲ့ရေရေရဲ့ဂုဏ်သတ္တိ၄ပါကိုရောက်နေတဲ့မြစ်ထဲကရေကတော့ဒီဂုံနေမရှိဘူးကြည်လည်းမကြည်ဘူးရေကလည်းပဲနွားတွေကဖြတ်လိုက်လှဲတွေကမောင်းလိုက်ဆိုတော့ရေအယောင်ကလည်းပဲဝါလာမလားပြာသွားမလားနေသွားမလားမပြောနဲ့ရေဝါရေပြာရေနီးမဟုတ်ဘူးတဲ့ကကုဒမြစ်ကဣသောတကကြည်တယ်တာတော်တကချိုတယ်သီတော်တကအေးတယ်သုပတိတာစိတ်ကလည်းကောင်းတယ်အဲ့ဒီကကုဒံမြေရောက်အောင်ရှောက်ရအောင်အဲ့ဒီကြမ်းမှာတောက်ကြစို့ဖုရား
Don't you be nechimia lebo, no? That's a be a yeta down. Share the naga nechimia yin. A yamane gagu dane di iso degati, don degati, don degata, don degatu, but a daramania. Jido ye, chudo ye, ido ye, pudo ye. Saying it, they had a good daughter. You get a bit. Yeah. Don't you be on down. Chiananda, Minero. Erana, the vein, years ago, kind. Nicolita Sendo. Lenore, Chanida, Agum, the oven, Bobetho. The lady, yell like. แต่ด้วยเลยเยไล่ท่านน่ะไอ้แต่ด้วยเลยตะเบี้ยยีดิเสิกဝင်น่ะเนาะยีก็สิบปีดาဖြစ်သွားတယ်အဲ့ဒီยีကိုยีစိတ်ကလေးနဲ့စေပြီးတော့တပိတ်တဲ့ထဲ့တာရှင်အနန္ဒယေစိတ်ထဲ့ကိုရောက်တဲ့ရောက်တဲ့တဲ့ကြီးကជីပြီးတော့အေးအေးသွားတယ်အဲ့ဒီမှာရှင်အနန္ဒနှုတ်ကတောင်ပြောသေးတယ်ဣရိယံဝတ္တဘောအဘုဒံဝတ္တဘောတတ္တကတ္တသမေဒီကတ္တ အောင်းစရာပဲရှင်ဘုရားတို့ရေးပြတ်စွာဘုရားရဲ့ဘုန်းတော်များတပည့်တော်ပူနွေးနေတဲ့မြေထဲကလင်းသွားတွေပြတ်နေတဲ့မြေထဲကရေခက်လိုက်တဲ့ជីပြီးတော့အေးသွားပြီ။တန်ဃာတော်တွေကဝိုင်းပြီးတော့ជីနူးကြ။အဲ့ဒီရေလေးကိုတပည့်ကလေးနဲ့ခတ်လာမြတ်စွာဘုရားကတ်တာဗျာ။နော်။အိဆာတရားကြောင်ဆိုတော်ကြီးဆိုတာအင်္ဂလိပ်ခေတ်တွေကဘုန်းကြီးတို့မမေ့ဘူး။ ဇဂိုင်းမှာဇပူလီဘရေဆက်သင်းဆိုတာထောင်းအဲဒီဆိုတော့ရေဆက်သင်းမထောင်းခင်ကဇဂိုင်းတောင်ကကျောင်းဆောင်တွေကရေဘလို့တောက်လဲမေးတောင်ချေမှာကျောင်းဆောင်ပြီးတော့တောင်ဆောင်တွေသစ်ပင်တွေချုံတွေနွယ်တွေဂမှုတွေအကုန်ရှင်းပြီးတော့ကွန်ကရစ်ကိုင်မွေယိုးလေးလို့ပေါ့လေဘောင်လေးခါပြီးတောင်ယိုးမှာ ဒီလိုစောင်းစောင်းလေးတလင်းပြင်လေးတွေလောက်ရတယ်။တဘာဝကြတဲ့မိုးရေကအဲ့ဒီတလင်းပြင်လေးပေါ်ကြပြီးတော့အဲ့ဒါလေးကိုစုပြီးတော့တောင်ကြီးကကန်နေထဲ့လှောင်ပြီးပုတ်ချင်ပုတ်သိုးချင်သိုးဗာရီပဲကြကြပေါ့။အဲ့ဒါလေးတနေ့လို့ချူချူတာတာသောက်သုံးတဲ့ခက်။အဲ့ဒီခက်ရဲ့ရှိတော့ကတောင်ပီလာစရော်တော်ရိယဝန္တစရော်တော်နော်ခက်တော့ကတော့မနေ့စွမ်းကန်အတွက်ကြောင်းရောက်စွမ်းစား စောစောပြီးတာလည်းပြိုင်နေတဲ့ရေအိုးလေးတစ်လုံးကြိုးလေးတက်လည်းပင်ဆွဲလက်ပင်ကြိုးတက်ပြီးတော့ဆွဲသပိတ်ကလေးနဲ့မြစ်ထဲစဉ်သပိတ်ဆေးရေမို့ချုပ်ပြီးတော့သပိတ်တစ်လုံးလက်ဆွဲရေအိုးတစ်လုံးနဲ့ကြောင်းပေါ်ပြန်တက်ပြီးရေကုန်းစရော်တော်အရိယဝန္တစရော်တော်အခက်ကဒီလိုနေသွားတယ်။အိဆာတရားစရော်ကြီးလွန်တော်မူတော့ဇပူတိဘရေဆက်သင်းကြီးမှာ ဇဂိုင်းကတထေးတွေလည်းပဲရှေးဟောင်းလူကြီးတွေကွယ်လွန်ကုန်ကြတော့ပါဝါပေါ့လေကြသွားတာမင်းပါဝါကြဆုံးတဲ့အပြင်မန်နီပါဝါပါပို့ဆုတ်သွားတယ်မင်းနဲ့မန်နီကြဆုံးတဲ့အပြင်မတီးရီယယ်လည်းမလာတော့ဘုရှင်ဝေအဲ့ဒီသုံးခုစုံနေပြီမဲ့လည်းပဲမိုင်းပါဝါမရှိရင်ဘာလုပ်လို့မရ ပရောဂျက်တစ်ခုရဲ့အဓိကကဒီအမ်လေးခုနဲ့လုပ်မင်းမန်နီမက်တီးရီယယ်အင်မိုင်းနော်ဘုရားတို့140လေးခုနှစ်ကအဲ့ဒီပါဝါလေးခုကိုစနစ်တကျစုပြီးတော့လုပ်တာ၄၀ခရီးဘုပိတာကတွေတက်သွားမှာနော်ဘုရားတို့စိတ်ပူရတာအေးဆေးဆေးရှောက်လန်းလာခဲ့ အာဒန္ဒမြတ်စွာဘုရားရဲ့နောက်ဆုံးကရေးရေးကြီးဆက်တလို့ပေါ့ဂေတံကရဟန္တာပြည့်သူတော်သီလရှင်တပေါင်းခွဲလောက်ကိုဘုန်းကြီးတို့ရေးကြီးတော်ဆက်အဲ့ဒီအတွက်နော်ဒီကနေ့ဘုန်းကြီးတို့အစီအမဆောင်ရကြတယ်ဆရာအာဒန္ဒကမြတ်စွာဘုရားကိုမြစ်ကလေးတွေကရေးကိုသဲတွင်လေးကိုလက်ကလေးနဲ့ရဲ့ပြီးတော့ရေစဲကလေးနဲ့ဆက်ကလိုက် ညစာပြာသောက်တော်မူတယ်ခံတွင်းစေးတယ်ဒါကောဘဂဝါပါဏိယံပြိဝိပါဠိတော်ကတို့လိုက်တာအဲ့ဒီကြတယ်ညစာပြာရေသောက်တော်မူတယ်ဒရဏတိကဆက်ကြည့်တော့ပါမျက်နာအေးချမ်းအောင်ပြုတယ်လို့ပါတယ်မျက်နာသိတယ်ပေါ့နော်
ချီပြလဲဖြာရေးဆေးတယ်လမ်းလျှောက်တော့ချီပွားတွေလည်းပူနေမှာပေါ့နော်သွေးဝါးတွေသွားတာတော့ဝင်းတွေလည်းပူနေမှာပေါ့ရေးသောက်ပြီးတော့ထင်းနေရှင်းနေတဲ့ကရေသလို့အဝတ်ကလေးရေးစော့ပြီးတော့ကိုတော်ကိုပုတ်ပေးလိုက်ချွေးတွေနဲ့မြူးမုံတွေဘာဖြစ်လဲဆင်းသွားအဲ့ဒါလမ်းလမ်းဆန်းဆန်းဖြစ်သွားနော် ပြန်ပယ်လေသောမူအမောင်နှင့်ညှို့လျော်ထွေနောက်တွေဝေပြောက်၏ဒါဆရာယူဆတော်ညဇာပြလန်းလန်းဆန်းဆန်းဖြစ်သွားတယ်ဒေကောင်းကနေရှုံးညဇာပြဖလသမဘဝင်စားတော်မူတယ်တဲ့နော်ဘာလဲ အဲ့ဒီဘလသမပတ်ကအာယုပါလကဘလသမပတ်အသက်နဲ့ခန္ဓာကိုထိမ့်ဖို့လို့ရှောက်လိုက်ရမယ်ခရီးကကိုသိနေရုံနော်ခရီးတဝဲလောက်ရောက်ပြီလို့သင်ရတယ်ဆက်ပြီးတော့ဟိုအရောက်ရှောက်နေအောင်ဘာလုပ်လဲဒီအသက်နဲ့ခန္ဓာကိုထိမ့်ဖို့ရန်အတွက်ယောဂါကိုတားဖို့ရန်ဘာတယ်လဲဘလသမပတ်အဲ့ဒါကိုအာယုပါလကဘလသမပတ်ခေါ်တယ် အဲ့ဒီအာယုပါလကအသက်နဲ့ခန္ဓာကိုစောင့်တဲ့သမဘတ်ကိုမဝင်စားတော့ဘူးလို့ဆုံးဖြတ်လိုက်တာကိုအာယုသင်္ခါရလွတ်တယ်လို့ခေါ်တာဒါကတော့စာပါဠိသုတ္တံမှာအာယုပါလကဘလသမဘဝင်စားပြီးတော့မြတ်စွာဘုရားသစ်ပေရိတ်ကလေးထိုင်အဲ့လိုထိုင်နေတော့မှလှဲ့ပင်လဘလောက်လာတယ်လို့ပြောတယ်နောက်ဆုံးလဲရောက်လာ နောက်ဆုံးလဲလဲရောက်လေးလာရောလဲဘောကလူကြီးကဆင်းလူကြီးတယောက်လဲဘောကလူကြီးတယောက်ဆင်းပြီးတော့သစ်ပေရင်းမှာထိုင်နေတဲ့မြတ်စွာဘုရားလက်အုပ်ချီဖို့သစ်ပေကျော်သစ်ပေညာချုပ်နေပါတယ်ကြားပါတယ်ဟောရဲ့အဲ့လူကြီးက အောင်ပြီးတော့သူကနှုတ်ကနေတို့တို့တို့မြည်တယ်ဗျာအစ္စရိယံဝတ္တဘောအဘုဒံဝတ္တဘောသန္တိနဝတ္တပပ္ပစီတာဝိဟာရိနဝိဟရန္တိအောင်စရာကောင်းလိုက်တာလောကကြီးမှာအောင်စရာကြီးပဲတလောကလုံးရှူညံပြီးတော့ပွက်လို့ရိုက်နေတဲ့ဒီကဘာမှာ ရဟန်းတော်ဒီအေးရှမ်းရှမ်းနေလိုက်ကြတာအဲ့လူကြီးပြောသွားတလောကလုံးတော့ဘာဖြစ်နေလဲမိလောင်အောအောကြွကြွတွေဖြစ်တာဟဲ့ပြဟဲ့နှိမ့်ဆဲဟဲ့တိုက်ဟဲ့ကဲညင်းရဲ့ခုံရဲ့ဆွတ်ဆွဲဟဲ့ဗန္တီနဝတ္တပန်နေပပစီတာဝိဟာရိနဝိဟရန္တိရဟန်းတော်များငြင်းချမ်းစွာနေလိုက်ကြတာ လဲလမ်းကြောင်းပြီးဂေါမှုချုပ်တိုင်းနေတာလေအဲ့ဒါပါဇက်ကလက်အုပ်ချီပြီးတော့မြည်မြည်နဲ့အပန်းကထွက်လာတယ်ရှင်အနန္ဒကလည်းဘာမှမပြောဘူးကြည့်ညဇောပြကိုရောမြတ်ကအချိန်တန်ပြီခရီးဆက်ဖို့အချိန်တန်ပြီတန်ခါတော်တွေလည်းရေတောက်လို့ပြီးလောက်ပြီသမဘတ်ကိုရက်ပြီးတော့ ကောင်းကသင်္ကန်းဖွင့်လိုက်တယ်ရက်ပြီးတော့ပြန်စားပြလက်အုပ်ရှင်နေတဲ့လူကြီးနဲ့မျက်နှာချင်းဆိုင်မိအဲ့လိုဟိုလူကြီးကအသံထွက်ပြီးတော့အပတ္တယဩတယ်အစ္စရိယံဝတ္တဘောအောဇယာယိဟိမန္တေနဝတ္တဗန္တိပပစီတဝိဟာရိနဝိဟရန္တိယန္တော်ရီတလောကလုံးစုညင်းနေစုပွက်နေပြီမဲ့ ငြိမ်းချမ်းစွာနေကြတယ်အောဘုသိကောင်းတာပဲအဲ့လိုပြောတော့ညဇာပြကိုရောမြတ်ကအဲ့ဒီလူကြီးကိုမေးတယ်မင်းဒီလိုငြိမ်းချမ်းချမ်းနေတဲ့ရဟန်းတော်သံဃာတွေကိုမင်းဘယ်နှစ်ခါတွေ့ဘူးလဲသာဆိုရဲမန္လာမင်းသားကြီး ညဇာပြပရိနိဗ္ဗာန်ဆံတဲ့မန္လာတိုင်ကုသေနာယုံမြို့အေကုသေနာယုံမြို့သားမင်းသားကြီး
any kick, no? With a legal boho tabido. Mala dayo. But you know, they got dying. I go to mommy with Dina Kuda, the Jabba mommy there. Gana sanine ocho de luco. Gana so that a supon ocho. But in the other day, Anna Champion ocho da moho. Daga badina, Igarada, Igrisine moho. Gana sanine, subido balimana ocho. Mala mena ye bogu daga. Malimangani be the Yuichet denelo to Lene Bayen Lopure. Nana Jay Yuga Bueda, Bayepia Dugo, Malimanga, Majuro, the Pilba. Devilu be a dead lonely, the Mala Dine. Eran and Larry Noari Sambido, Levoma, Combia City, Demida Lele, Goyauni, the Mendaji, Bayen Boaga, the Piola, be the Lene, Jenna, do I, Yawa Pogasani. Eri Benaji Lengaya and Pia Mauna, Du Leri Kong Nigale Du Kongi. Yasa Bia Dwilado. Era Show Bido, Mida Bia. Yasa Bia. Leri Nwari Dima Pia Mauntara, Mienayela, Mamiemu. Chiawa Jalila Leda Nwada, Machiawu. Tabinye Gora Ibioni de la. Dilo Bira. Baibu, Adhisa Shiela, Shire. Gorasega Bhadi Nile. Bali Shalaido, no? Dodole Biome. Na Aradapu Sega, Nevango Chibido Dinira. Let it, no? Let it, no? Let it, say Moguli. Hola. Basile. Mianese Jadi say the Mogu. Logodra say Benaba. Shiba, now so say Gabale, Radabu. Now, as a Shiba, the Roya, Ayoga, Bale, Neva, no? Neva, my Bashile, Mandi, Isudi, Nakushi, Mandiga, peace, Isudiga, stability. Nyashan and a Dinina, Neva Majid, Nera Gini. Era Gini, that go, Nebudi, Ayaba, Kanzare, Lukore, Abirma, ye. Dabirma. Pejipa, no? Birgadomo Kanata. Yeda Bayauda Manada Danlena. Negami no Gorama Dadanami. De Badi Bada Amadan Wigesha Lada Muda. Nebu Dain Bonza Mana. Lena Nambi Vive Yema, then I'm gone show me. Nebu di Ayada Kanzabiro Tiny. Nama Radabo say Shire, Nevango Thini, Lenuang Ad Madibu. Any man Boguda Manaminiga, Isri Yambandi, Abu Dambandi, they are all Yabe. Beat of Yasavia shouted, Yasavia ye, the beat of Logere, Ni Lise, Nani Donga, Dada Boji, 2 feet of Boji Bjorn. Uruwe lama lera nyine dhvira dhilobe dhwara. Alara yadeji dhipen yei chayin lela chanpema zangwe zani ra dwe bure bhyaya. To dhengani ma kono phouni jive luni re lela chanpema thare phouni. To dhengani chwalai dhvira ka mire. Leri nwari miyaya la mamiyamu chaya la machahu. Balao nira lesra zangwe zara. Yadeji sora bawe zara. Baya mabuin debu no, baya ne jimbo jimbe di mola, alara yedhi. Ena loga yi mienna loe biro, chanda zwa ni dede di jingu balauta. Chimon. Isriyam bandi, abudam bandi, bandi na wada bandi, babazi da wihari na wiharandi, yahandori anyen chan zwa ni da jare. Eri Dongarega, Eri Alara Yedego, Gino Rodvido, Gogue Lada, Guti Be Benene Jada Alara Yedega, Vibi, Biamabi, Dwavile Yede Gogue Lada, Dimenaji, Benene Javile
Desa ngani cica ni bimola, dega cewe, no? Jadi ko cinyo biru nila ada benane jabi le, bawa ma, alu dah dulu kau ni, eri lo mampir sini, no? Ni na sosong dah me, jadi ada bawa cini be, jadi dari nangge samine nila ada lisan ngane, jadi dengji biru biasa ibu tau, kau ma biasa biaya nausau ni ma, lama la sounya. Ini ramah biasa biasa. Dan doji pi biro. Kukasan si biasa berada mana? Nain lo melayu biasa biasa si biasa. Ini ramah. Hei, nausong le, kena iya si macam ni. Lebok atau pi? Atau nak kuyu ke? Wen down ni le. Mi down dulu down ni ni buram. Ayau ni, reflection ni. Hei, cakap ni nak kuyu lagi. Nasab biad tete. Biago, yeji lo sedek. She ananda tete. Sembiye ula. Hei, sembiye oji loja. Dekat sewe, hala. Biago, ye sedek she ananda le tete yare, no? Nasab biad tete yare. Bokuda malam minyak tete tete lura. Lobirah biasa biar debido cino jenuh bah cumbia bah lomlay bir kesana i cumbia bubu lau lau ne biar le cumbi lai de macam le nausau ni mah payah tu ira luli lezengan ni jadi ni nila edama bagudaga izadenge panu beda bagawan dan terenangi sami damen sabi gudangi sa. Jika ni masih ada tetesan, payah daya tangga gugur bahir leluh dua. Bagusa malam ini payah gugur a, beri dah ibu beri kasa, dini kasa leluh mabion. Dua cakar a, isa dekik bantu beri dini kasa ada tetesan, beri sa. Beri ni masih ni jama dua terang nak usah a ra di lomola. Bapa ibu guru ye mana mia, abir mai, nama jadi ni, no? Alara nama jadi, nama jadi ni deh deh mion lima mula, sembilan dah. Bagus dah malam ini, nasung lembu pihon deh biru, mukali pihon biru, kiri tuan. Nasab pihon ni si ananda kau sana, tangarob bangai ale. Kaya sedar bujang, kagum dan mien yau do na biro, ye tau yang mukaku, ye pasen cut, mien desen ye cut biro, kaya sedar. Nya uyan ne wengasa, lada kasa, kasam labi nene la, na bapya ini cima, nya sabia kudu inayo, yau bare, nya sabia nausom kaya. Ye dah biru juara sura ajaran ya ima bivari, no? Eraja buat dandra kaji lebe alam. Tola kau datang cakap jangan jor nolong sewa eja hampir itu ye ne pialai. Alam ye lu sini ye kanda malam me daunnya biru lebe. Dandra kaji biru milian ni nyai biru. Nibang kaji ko e chance. Shaulan naja wasilo sudam biru. Bunyi lo Yesus dalam ya, bunyi lo tembira, alam lain solai ja. Ira ku siayi ira ba, nausong landasa kan guando, laya manisong lu dilen, kayi bando anak ayu ira down ya, bando malayen, kena landasa kan sehu, janto ayu ye jodi, kay alam so. Idame Bonyam Bari Nyanada Bisiyo Hodu Shembiya Yadvi Radodhi Kanyawari Abhyen Adho
Yizidoma Swan Ashidamya Tono Jayui Jiangwe Chaudin Chaudinmya Damboshida Yizidago Diregu Ye Lura Nai Ludan Jayui Jagai Down Nai Dura Napa Miyadayago Chijan Choko Ato Jato Yandamane Dura Dilashen Yogi Pogo Dabdang Chaudang Yoro A Dauye Se Jo Yevye Madhu Elam Pya Chanda Bhaze Jain Ajonga Dada Pwebju Be Luba Gohi Ikaumu I Aswanta Didi Pabu Shempya Gonda Piyadabhi Dodogo Kamma Wo Kileta Wo Vibhaga Wo Vodokha Khadde Nandara Mida Milaya Mibonji Abhidai Nyeya Adhengadada Neva Paramato Mayao Yao Bosao Naindi Pyeba Sedadi Ikamu Udo Pogo Bhava Miyaswa Dandarama Yane Chao Swebhyo Miva Dasa Chato Sweham Yohao Miham Pahao Boham Pahao Siyadama Bhando A Yaja Bhazi Amya Wei Jaja Damya Udo Wezu Aya Yu Yue Amya Yu Yue Wanda Jadi Chanda Jadi Pyebaze Do Udo Mia, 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 M